လိုင်းပေါ်မှာရှိတဲ့လင်းကောင်းရဲ့အမျိုးတွေအားလုံးကိုလင်းကောင်း channel ကနေလင်းကောင်းကမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့24ရက်ကနေပြီးတော့28ရက်နေ့အထိပေါ့နော်တပတ်စာအထက်မှာဘာတွေပါမလဲဆိုရင်ကျွန်တော်တို့အင်္ဂါမကျော်မွေးကနန်းအခွေတပတ်စာပရိတ်နဲ့ကတ်လုံးနဲ့နော်ဒီလိုကနန်းလေးတွေစနစ်ကလေးတွေပေါ့နော်အဲ့တော့ကြံကြတဲ့ပွဲကကျွန်တော်ဘာတွေအောင်ထားလဲဆိုရင်ကျွန်တော်ရဲ့အမျိုးတွေအားလုံးပဲသိတဲ့အတိုင်းပဲ23 40 23မှာ main 40မှာ main ကျွန်တော်တို့28မှာအောင်တယ်53မှာပတ်တိတစ်ချက်ထက်ကြတယ်ပေါ့နော်ဒီချက်ကလေးတွေတော့အောင်ထားတယ်ပေါ့အဲ့တော့ကျွန်တော်ရဲ့ channel တွေကို subscribe မလုပ်ရသေးတယ်ကျွန်တော်ရဲ့အမျိုးတွေအားလုံးပဲ channel လေးကို subscribe လုပ်ထားပါကျွန်တော်ရဲ့ဦးလေးတွေတော်တွေကိုကြီးတွေမာကြီးတွေကနော်ဒီပွဲလဲကောင်းတာလေးတွေကိုရွေးပြီးတော့ကျွန်တော်ထုတ်ပေးခဲ့မယ် line ပေါ်မှာဆိုလဲကျွန်တော်ပြပေးခဲ့တယ်အင်္ဂါမကျော်နှစ်ပတ်သီးဘိုးတခုမကျော်9ပတ်သီးနော်ဒါတွေလည်းထွက်တယ်ပေါ့နော်တကွန်ကောင်းတွေထွက်ထားခဲ့တယ်ကဲဟုတ်ပါပြီကျွန်တော်တို့လာမယ်ပွဲအတွက်စနစ်ကလေးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ channel လေးကိုအငြင်းကြည့်ရှိလို့ရအောင် subscribe ကလေးတွေလုပ်ထားပါ like လက်မအသေးလေးတွေညံ့ညံ့နှိပ်ထားပါဘာကြောင့်လဲဆိုတော့ channel တွေကခမသိရင်ချစ်တက်လို့ပေါ့နော်ဒါကြောင့်မလို့ကျွန်တော်ရဲ့ like ကလေးတွေကိုတစ်ချက်ကြည့်ထားပါလို့ဒါဆိုရင်ကျွန်တော်တို့အခါတိုင်းစနေတဲ့အခွေပေါ့နော်အဲ့တော့အခွေကိုဘယ်လိုအခွေကိုကြိုက်လဲသုံးလုံးအခွေကိုကြိုက်လားစီလီယန်ခွေကိုကြိုက်လားသုံးလုံးခွေကိုကြိုက်ရင်သုံးလုံးခွေကိုပြပေးခဲ့မယ်စီလီယန်အခွေကိုကြိုက်ရင်စီလီယန်အခွေကိုပြပေးခဲ့မယ်ကဲအမျိုးတို့အားလုံးပဲတကောမကလေးတစ်ချက်လောက်ရေးပေးပါအောင်နော်ဘယ်လိုစနစ်ကိုကြိုက်လဲတဲ့သုံးလုံးအခွေကိုကြိုက်တယ်တဲ့ဟုတ်ပြီသုံးလုံးအခွေကိုကြိုက်ရင်ကျွန်တော်တို့သုံးလုံးအခွေစနစ်ကိုသွားမယ်နော်သုံးလုံးအခွေရဒီတစ်ပတ်မှာသုံးလုံးအခွေနော်ကြံခဲ့တဲ့ပွဲတွေကတော့လေးလုံးခွေရတယ်ဒီတစ်ပတ်ကသုံးလုံးအခွေဒါမှမဟုတ်သုံးလုံးအခွေတီးတန့်ဆိုလဲရတယ်အဲ့တော့သုံးလုံးခွေတီးတန့်ကိုကြပေးရမှာလားကဲ channel လေးကို subscribe မလုပ်ရသေးတဲ့ညိုတွေအားလုံးမ subscribe လေးနှိပ်ထားပါနော် like လက်မအသေးလေးညံ့ညံ့နှိပ်ထားပါလို့နော်လာမယ့်ပွဲမှာလဲနေ့တိုက်ကနန်းနေမှာအောင်အောင်ပါနော်နေ့တိုက်ကနန်းနေကြပေးခဲ့ရအောင်မလားနေ့တိုက်ကနန်းနေပါကြပေးခဲ့ရအောင်မလားသုံးလုံးအခွေကြရင်တော့သုံးလုံးအခွေကြပေးခဲ့ပါမယ်တဲ့ညိုတွေအားလုံးပဲနော်အဲ့တော့ကျွန်တော်တို့ဒီမှာဒါကသုံးလုံးအခွေကိုကြိုက်တယ်ဆိုလို့ကျွန်တော်သုံးလုံးအခွေလေးထုတ်ပေးခဲ့ပြီဒီမှာ6ရေလို့နောက်ပိတ်ထားလို့နော်6ရေလို့နောက်ပိတ်ထားလို့တဲ့6ရက်ပါဝါက6ရက်နှစ်ခက်က9အဲ6တက်9ကအခွေတဲ့ကျွန်တော်တို့ဘာထွက်လဲ6ဘူးဆိုတဲ့အခွေထွက်တယ်ဒါကသုံးလုံးခွေကိုကြိုက်တဲ့မျိုးတွေဒီမှာ6ရေလို့နောက်ပိတ်ထားလို့6ရက်ပါဝါက6ရက်နှစ်ခက်က9သူကလည်း6တက်9ကအခွေတဲ့16လို့ထွက်တယ်သုံးလုံးအခွေစနစ်အရန်ကောင်းတယ်နော်ယုံကြည်ပါတယ်ဆရာပြပြပါစေဟုတ်ကဲ့ပါအဲ့တော့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်သွားမယ်ဒီမှာ9ရက်လို့နောက်ပိတ်ထားလို့9ရက်ပါဝါက4တာ9ရက်နှစ်ခက်က6တာ946ကအခွေဆိုတော့ကျွန်တော်တို့ဘာထွက်လဲ946ကအခွေနဲ့6ဘူးဆိုတဲ့အခွေထွက်တယ်အဲ့မှာ6ဘူးဆိုတော့6ရက်လို့နောက်ပိတ်ထားလို့နော်ကြာသာပတိနဲ့နှိမ့်ခင်းသေးနောက်ပိတ်ကိုတစ်လုံးနဲ့ယူလာဒီမှာ6ရက်လို့နောက်ပိတ်ထားလို့6ရက်ပါဝါက6ရက်နှစ်ခက်က9 6တက်9ကအခွေတဲ့နောက်တော့ဝဲမှာလဲ16လို့ထွက်တယ်ဒါသုံးလုံးခွေစနစ်အဲ့တော့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်သွားမယ်တဲ့စနစ်ကဒီမှာ6ရက်လို့နောက်ပိတ်ထားလို့6ရက်ပါဝါက6ရက်နှစ်ခက်က9 6တက်9ကအခွေပါဆိုတော့ကျွန်တော်တို့ဘာထွက်လဲ
6ဘူးဆိုတဲ့အခွေထွက်ပါတယ်တဲ့ဒီမှာ3ရဲ့လို့နောက်ပိတ်ထားလို့တဲ့3ရဲ့ပါဝါက8 3ရဲ့နှစ်ခက်က9 385ကအခွေနဲ့85ဆိုတဲ့အခွေထွက်ပါတယ်ဒါဆိုရင်ဒီမှာက3ညရဲ့လို့နောက်ပိတ်ထားလို့တဲ့3ညရဲ့ပါဝါက9တဲ့3ညရဲ့နှစ်ခက်ကခွန်3ည9ခွန်ကအခွေပါဆိုတော့3ည9ခွန်ကအခွေပါဆိုတော့3ည9တို့ခွန်9တို့ထွက်ပါတယ်သုံးလုံးအခွေဒီစနစ်ကောင်းတယ်နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ဒီမှာက1ရဲ့လို့နောက်ပိတ်ထားလို့တဲ့1ရဲ့ပါဝါက6 1ရဲ့နှစ်ခက်က8 168ကအခွေပါဆိုတော့ဒီမှာ61ဆိုထုတ်ရတယ်နော်ဒါဆိုရင်ဒီမှာ4ရဲ့လို့နောက်ပိတ်ထားလို့တဲ့4တလုံးကိုပါဝါခေါ်မယ်နှစ်ခက်ယူမယ်4ရဲ့ပါဝါကို4ရဲ့နှစ်ခက်က2 4 9နှစ်ကအခွေပါဆိုတော့ကျွန်တော်တို့ဘာထွက်ခဲ့လဲ90နှစ်လို့ထွက်တယ်ဒီမှာ9ရဲ့လို့နောက်ပိတ်ထားလို့တဲ့9ရဲ့ပါဝါက4 9ရဲ့နှစ်ခက်က6 9 4 6ကအခွေတဲ့ဒီတပွဲဟုတ်ကဲ့ပါ9 4 6ခွေပေါ့ညီတယ်ဟုတ်ကဲ့ပါဒီပိုင်းဆိုဟုတ်ကဲ့ပါနော်အဲ့တော့ဒီတပွဲမှာ9 4 6ကအခွေပေါ့စနစ်က3လုံးအခွေနော်နှစ်လပွဲရှိပြီမှန်လာတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါဒီအခွေလေးကိုခဏနားထားမယ်နောက်ပြီးမှကျွန်တော်ရေးပြမယ်စနစ်ကလေးတွေတစ်ချက်ချင်းနဲ့အဲ့တော့အင်္ဂါမကျော်မှာကနန်းတစ်ခွက်ကောင်းပေးခဲ့ဦးမယ်3ခွက်မူပေးခဲ့မယ်အင်္ဂါမကျော်စနစ်ကလေးတွေကိုကြိုက်တဲ့လုံးမိုင်ကိုရွေးပတ်ဒါပေမဲ့နောက်ပြီးရင်ကျွန်တော်ကဘယ်လုံးအားတာတဲ့တစ်ချက်ပြောပေးခဲ့မယ်ဒါကကျွန်တော်ရဲ့မိသားစုဝင်တွေကိုပေါက်စီခြင်းနဲ့စိတ်ဆန္ဒတစ်ခုပဲရှိပါတယ်ကျန်တာတွေကျွန်တော်ဘာမှမသိပါဘူးလို့เนาะမှားတာမှန်တာရှိရင်လည်းခွင့်လွှတ်ပြီးတော့နားလည်ပေးကြပါအားလုံးမတွေ့ကြရတယ်ထင်ပါရဲ့เนาะအဲ့တော့ကဲဒါဆိုရင်ကျွန်တော်တို့နောက်ထပ်တစ်ချက်စနစ်ကလေးသွားမယ်ပေါ့เนาะအဲ့တော့ဗရိန်းနဲ့စနစ်ကလေးဒီ4ရဲ့ဒီ3ရဲ့ကနန်းနှလုံးပေါင်းချင်းကခွန်ရဲ့လို့ဖြစ်လို့ခွန်ရဲ့နှစ်ခက်က3ညအဲ့ဒီခွန်3ညဗရိန်း2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားရတယ်ခွန်ဗရိန်းနဲ့3ညဗရိန်း5ဘူးဆိုတဲ့3ညဗရိန်းထွက်ခဲ့ပါတယ်ဒါဆိုရင်ဒီ9ရဲ့ဒီ1ကပေါင်းတော့9ရဲ့6ရဲ့ပေါင်းတော့1ရဲ့နှစ်ခက်က8 168ဗရိန်း2မျိုးတွေကတက်မျိုးနောက်တစ်ပွဲမှာဆင်းရမယ်ဆိုတော့ကျွန်တော်တို့10ဗရိန်းနဲ့1ခွန်ဆိုလို့10ဗရိန်းဆင်းခဲ့ပါတယ်တဲ့ဒါဆိုရင်ဒီ4ရဲ့ဒီ3ညရဲ့ကနန်းနှလုံးပေါင်းချင်းက4ရဲ့လို့ဖြစ်လို့4ရဲ့နှစ်ခက်က2အဲ့ဒီ4နှစ်ဗရိန်း2မျိုးတွေကနောက်တစ်ပွဲမှာ1မျိုးဆင်းပြရမယ်တဲ့4ဗရိန်းနဲ့2ဗရိန်းโอเคစုကြည့်အောင်ပါစီเนาะကျေးဇူးထူးပဲနေပါလေတဲ့ဖျားနေပြီလားတဲ့ဟုတ်ကဲ့နှာတန်နေတော့နည်းနည်းပါနေတာပေါ့နော်ဟိုရက်ကတော့ငါဖျားရည်တန်းနေတာဒါဆိုတော့ကျွန်တော်တို့က1က9ရေပေါင်းတော့6ရဲ့နှစ်ခက်က9အဲ့ဒီ6 9ဗရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာရမယ်တဲ့6ဗရိတ်နဲ့ကျွန်တော်တို့9ဗရိတ်ကိုလိုက်ကြည့်မယ်6ဗရိတ်နဲ့9ဗရိတ်ကိုလိုက်ကြည့်တဲ့အခါမှာနောက်တစ်ပွဲမှာ1 5ဆိုတာ6ဗရိတ်ထွက်ခဲ့တယ်ဒါဆိုရင်ဒီ3ရဲ့ဒီ9ရဲ့ပေါင်းတော့ကျွန်တော်တို့ဘာရလဲ8ရဲ့လို့ရတယ်8ရဲ့နှစ်ခက်က1 8 1ဗရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာရတယ်ဒီမှာ1ဗရိတ်65လို့ထွက်ခဲ့တယ်အေးဗရိတ်2မျိုးက1မျိုးကြာရင်နားမယ်ပေါ့နော်ဒါဆိုရင်ဒီ1က3ရဲ့ပေါင်းတော့4ရဲ့နှစ်ခက်က2 4နှစ်ဗရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာရမယ်တဲ့4ဗရိတ်နဲ့2ဗရိတ်ကိုကျွန်တော်တို့39ဆိုတာ2ဗရိတ်ထွက်တယ်54ရလေ59ကလည်း4ဗရိတ်ထွက်ခဲ့ပါတယ်ဒီ3ညနဲ့ဒီ9နဲ့ပေါင်းတော့9ရဲ့နှစ်ခက်က6 6ဗရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာတယ်9ဗရိတ်နဲ့6ဗရိတ်51ဆိုတာ6ဗရိတ်ဖြစ်တယ်လို့90ခွန်ကလည်း6ဗရိတ်ပါပဲတဲ့10ဘူးကလည်းထပ်ပြီးတော့6ဗရိတ်လိုက်တယ်51ကလည်းထပ်ပြီးကနက်နဲ့နေနော်လင်းကောင်းပါလို့ဟုတ်ကဲ့ပါကစကြီးမန္တလေးသူပါတယ်ဟုတ်ကဲ့ပါမိုင်နော်
ဗမာလူနာမည်မသိလို့ပါဟုတ်ကဲ့ပါကျွန်တော်နာမည်လင်းကောင်းပါလို့နော်အဲ့တော့အားလုံးပဲဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်သွားမယ်ပေါ့ဒီ1ရဲ့ဒီ8ရဲ့ပေါင်းတော့9ရတယ်နော်9ရဲ့နခက်က6အဲ့ဒီ96ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားတယ်9ပရိတ်နဲ့6ပရိတ်54က9ပရိတ်ဖြစ်တယ်လို့90ကလည်း9ပရိတ်ပေါ့ဒီမှာကတော့ကျွန်တော်တို့တောက်ကြနေဖောင်းတာလို့ကျွန်တော်ယူလို့မရအောင်2က6ရဲ့ပေါင်းတော့2က6ရဲ့ပေါင်းတော့8ဖြစ်တယ်8ရဲ့နခက်က1 8ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားတယ်မင်္ဂလာပါတယ်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါနော်မန္တလေးကနေအပေးနေပါတယ်ဟုတ်ကဲ့ပါဟုတ်ခိုင်းအောင်ဟုတ်ကဲ့ပါနော်အဲ့တော့အားလုံးပဲကျွန်တော်တို့ဆက်သွားကြည့်မယ်ပေါ့နော်အဲ့တော့8ပရိတ်2မျိုးတွေက56ဆိုတာ1ပရိတ်ဖြစ်တယ်လို့9ဘူးကလည်း8ပရိတ်ဖြစ်ပါတယ်3ည8ကလည်း8ပရိတ်ပါပဲဒါဆိုရင်ဒီ1ကဒီ8ကပေါင်းတော့လေ9ရတယ်9ရဲ့နခက်က6 96ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြတယ်3ဘူးက6ပရိတ်ဖြစ်တယ်လို့90ခွန်ကလည်း6ပရိတ်ပဲဒါဆိုရင်ဒီ6နဲ့ဒီ3ညနဲ့ပေါင်းတော့6ရဲ့နခက်က9 6 9ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားတယ်6ပရိတ်နဲ့9ပရိတ်ကျွန်တော်တို့လိုက်ကြည့်တဲ့အခါမှာပါရမယ်6ပရိတ်နဲ့9ပရိတ်ကိုလိုက်ကြည့်တဲ့အခါမှာကျွန်တော်တို့ဒီမှာ54က9ပရိတ်ထွက်ခဲ့ပါတယ်24ကလည်း6ပရိတ်10ဘူးကလည်း6ပရိတ်ထွက်ခဲ့ပါ8က4ရဲ့ပေါင်းတော့2ရနော်2ရဲ့နခက်က4 4ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားတယ်2ပရိတ်နဲ့4ပရိတ်3ည2က2ပရိတ်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ3ညနဲ့ဒီ9နဲ့ပေါင်းတော့9တာ9ရဲ့နခက်က3တာ9 3ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြားတယ်96က9ပရိတ်ဖြစ်ပြီဒါဆိုရင်ကျွန်တော်တို့ကဒီ2ကဒီ3 8ကပေါင်းတော့3ညတာ3ညရဲ့နခက်ကခွန်3ညခွန်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာတက်မျိုးကြ82က3ညပရိတ်ဖြစ်ပါတယ်တဲ့အမျိုးလို့နော်မွန်ညီနေကပါတဲ့ဟုတ်ကဲ့ပါအတန်နည်းနည်းတိုးနေတာလားဟုတ်လားအတန်မတိုးအောင်လို့နားကပ်ပြီးတော့ကျွန်တော်ပြောပြပါမယ်ကြားရအောင်လို့ကျွန်တော်ရဲ့မိသားစုတွေစိတ်ချမ်းသာအောင်ကျွန်တော်အဆင်ပြေအောင်အားလုံးလုပ်ပေးပါမယ်ကျွန်တော်ပေါက်စေခြင်းနဲ့စိတ်ဆန္ဒတစ်ခုပဲရှိပါတယ်ပေါ့နော်အဲ့တော့ဒါဆိုရင်လည်းကျွန်တော်တို့ကဒီ3ရဲ့ဒီ4ရဲ့ပေါင်းတော့ခွန်ရတယ်ခွန်ရဲ့နက်ခက်က3ညခွန်3ညပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်နောက်တစ်ပွဲမှာခွန်ပရိတ်နဲ့98ဆိုတာခွန်ပရိတ်52ဆိုတာလည်းခွန်ပရိတ်နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့ကဒီ6နဲ့ဒီ2နဲ့ပေါင်းတော့8တာ8ရဲ့နက်ခက်က1 8ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်8ပရိတ်နဲ့1ပရိတ်90နဲ့29က1ပရိတ်ဖြစ်တယ်လို့38ကလည်း1ပရိတ်ပါပဲတဲ့စိတ်ဓာတ်ရန်ကောင်းဆုံးဆရာပါဟုတ်ကဲ့ပါနော်မတိုးပါဘူးဆရာလေးကောင်းအောင်ဟုတ်ကဲ့ပါနော်အဲ့တော့ channel လေးတွေကို subscribe လေးနဲ့ like လေးမှာအသေးလေးတွေညံ့ညံ့နှိပ်ပေးထားပါကျွန်တော်ရဲ့အမျိုးတွေနော်နေ့တိုင်းဒီလည်းရန်ကောင်းမလာပါဘူးနော်အဲ့တော့တနင်္လာနေ့တွေကစပြီးတော့ကနန်းကပေါက်ဖို့အစီအစဉ်ရှိပါတယ်နော်အဲ့တော့အဲ့ဒီစနစ်ကလေးတွေရန်ကောင်းနေတယ်ဒါဆိုရင်ကျွန်တော်တို့ဆက်သွားမယ်ပေါ့ဒီ2ကဒီ8ကကနန်းနှလုံးပေါင်းခြင်းက3ညဖြစ်လို့3ညရဲ့နက်ခက်ကခွန်3ညခွန်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်3ညပရိတ်နဲ့ခွန်ပရိတ်34ဆိုတာခွန်ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ဒီ6နဲ့ဒီ9နဲ့ပေါင်းတော့1ရဲ့နက်ခက်က8 8ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြ1ခွန်ဆိုတာ8ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်3ရဲ့ခွန်ရဲ့3ရဲ့ပေါင်းတော့3ညရဲ့နက်ခက်ကခွန်3ညခွန်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်3ညပရိတ်နဲ့ခွန်ပရိတ်ကိုကျွန်တော်တို့လိုက်ကြည့်မယ်3ညဘူးက3ညပရိတ်ဖြစ်တယ်လို့90ကလည်းခွန်ပရိတ်ဖြစ်ပါတယ်အရန်လှတယ်နော်ကျေးဇူးပါဆရာဆိုးတယ်ဟုတ်ကဲ့ပါအဲ့တော့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်သွားမယ်ပေါ့ဒီ3ညရဲ့ဒီ9ရဲ့ပေါင်းတော့9ရဲ့နက်ခက်က3 3ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြ85 3ပရိတ်ထွက်ပါတယ်30ကလည်း3ပရိတ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ3ရဲ့ဒီ6ကပေါင်းတော့9ရဲ့နက်ခက်က6 6ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြ9ပရိတ်နဲ့6ပရိတ်လိုက်ကြည့်ပါ9ပရိတ်နဲ့6ပရိတ်ကိုနော်6ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတဲ့အဲ့တော့ကျွန်တော်တို့45ဆိုတာ9ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ3ရဲ့ဒီ9ရဲ့ပေါင်းတော့8ရဲ့နက်ခက်က1ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်8ပရိတ်နဲ့1ပရိတ်ကိုကျွန်တော်တို့လိုက်ကြည့်ရပါမယ်
အဲ့တော့ကျွန်တော်တို့56ဆိုတာတစ်ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ဒီ9ရဲ့ဒီ3ရဲ့ပေါင်းတော့8ရဲ့နှက်ခက်က1 8ပရိတ်2မျိုးတွေကနောက်တော့ဘဲမှာ1မျိုးကြအဲ့တော့8ပရိတ်နဲ့1ပရိတ်53က8ပရိတ်ဖြစ်တယ်လို့တဲ့92ကလည်း1ပရိတ်ထွက်ခဲ့ပါလေဒါဆိုရင်ကျွန်တော်တို့ကဒီ6နဲ့ဒီ3ညနဲ့ပေါင်းတော့6ရဲ့နှက်ခက်က9 6ပရိတ်2မျိုးတွေက1မျိုးကြရမယ်အဲ့ဒါကတစ်ချက်ဒါကတစ်ချက်ပါလေးပဲရှိသေးတယ်အဲ့တော့အားလုံးကိုစင်ကြီးနေနဲ့ညပြီးသွားမယ်အဲ့တော့ကျွန်တော်တို့ကဒီခွန်ရဲ့ဒီ9ရဲ့ပေါင်းတော့2ရဲ့နှက်ခက်က4သူကလည်း4ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်2ပူးဆိုတာ4ပရိတ်ထွက်ခဲ့တယ်ဒါဆိုရင်ဒီ2နဲ့ဒီ9နဲ့ပေါင်းတော့ခွန်ရဲ့နှက်ခက်3ညခွန်3ညပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်ခွန်ပရိတ်နဲ့3ညပရိတ်ကိုကျွန်တော်တို့လိုက်ကြည့်လိုက်52ဆိုတော့ခွန်ပရိတ်ထွက်ခဲ့ပါတယ်နော်ဒါဆိုရင်ねသူကဒီ9နဲ့ဒီ9နဲ့ပေါင်းတော့4ရတယ်4ရဲ့နှက်ခက်က4နှစ်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်4ပရိတ်နဲ့2ပရိတ်အဲ့ဒီမှာ2ပရိတ်20ဆိုတော့2ပရိတ်68က4ပရိတ်နော်ဒါဆိုရင်ဒီ6နဲ့ဒီ3ညနဲ့ပေါင်းတော့6ရဲ့နှက်ခက်က9ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြအဲ့ဒီမှာကျွန်တော်တို့60နဲ့3 9ပရိတ်ထွက်ခဲ့ပါတယ်နော်ဗရိတ်ကို2မျိုးချုပ်ယူနေလှတယ်နော်အရန်ကောင်းတဲ့စနစ်တွေကိုပြပေးတာဒါကဗရိတ်ကိုကြိုက်နေတဲ့အမျိုးတွေအတွက်ကိုခိုင်းလုံးအောင်အပင်ရှိတွေကိုဆွဲပြီးထုတ်ပြတာပါစိုက်နဲ့ကြည့်ထိုးရတဲ့အမျိုးတွေကြတော့အရန်အားကောင်းနေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ6နဲ့ဒီ4နဲ့ပေါင်းတော့မှ3ညရတယ်နော်3ညရဲ့နှက်ခက်ကခွန်3ညခွန်ဗရိတ်2မျိုးတွေက1မျိုးကြတယ်ဒီမှာ3ညခွန်ဆိုတော့ခွန်ဗရိတ်ထွက်ခဲ့ပါတယ်ဒီမှာကတော့ကျွန်တော်တနင်္လာအင်္ဂါဗုဒ္ဓဖူးတွေဖောင်းထားလို့ပေါ့နော်ကျွန်တော်ရုပ်ပုံလားကျွန်တော်ရုပ်ပုံကိုကြည့်ရင်ဘေလူကရုပ်ကိုကြည့်လိုက်ပေါ့နော်နော်ဘေလူကနဲ့တိတ်မကောဥပေလူကနဲ့နော်ကျွန်တော်ရုပ်ကဥပေလူကစတိုင်ပါပဲလို့နော်အဲ့တော့ကျွန်တော်ရုပ်ကတော့ဥပေလူကစတိုင်ပါပဲဒါဆိုတော့ဒီ9ရဲ့ဒီ3ရဲ့ပေါင်းတော့2နော်2ရဲ့နှက်ခက်က4 4ပရိတ်2မျိုးတွေကနောက်တော့ဘဲမှာ1မျိုးကြတယ်2ပရိတ်နဲ့4ပရိတ်ဒီမှာ4ပရိတ်ဒီမှာ2ပရိတ်နော်ကျွန်တော်တို့13ဆိုတာ4ပရိတ်ပဲပေါ့39ကလည်း2ပရိတ်1က3ညရဲ့ပေါင်းတော့1ရဲ့နှက်ခက်က8ပရိတ်2မျိုးတွေကနောက်တော့ဘဲမှာ1မျိုးကြတယ်1ပရိတ်နဲ့8ပရိတ်ကျွန်တော်တို့26ဆိုတာ8ပရိတ်ထွက်ခဲ့ပါတယ်တဲ့အပရိတ်ကလည်းရန်ကောင်းနေတဲ့စနစ်တော့လိုက်လက်မှတ်လေးတွေနည်းနည်းနှိပ်ထားပါနော်ရှယ်တဲ့နေရာလေးတွေမှာမျှဝေပြီးတော့ရှယ်ပေးပါအများနဲ့အများပေါ့တော့ကျွန်တော်လည်းကုသိုလ်ရတယ်အားလုံးကဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်တဲ့ဒီ9ရဲ့ဒီ9ရဲ့ပေါင်းတော့4ရဲ့နှက်ကက4နှစ်ပရိတ်2မျိုးတွေကနောက်တော့ဘဲမှာ1မျိုးကြတယ်4ပရိတ်နဲ့2ပရိတ်ကိုကျွန်တော်တို့လိုက်ကြည့်မယ်59ဆိုတာ4ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ねကျွန်တော်တို့ကဒီခွန်ရဲ့ဒီ9ရဲ့ပေါင်းတော့6ရဲ့နှက်ကက9ပရိတ်2မျိုးတွေကနောက်တော့ဘဲမှာ1မျိုးကြတယ်6ပရိတ်နဲ့9ပရိတ်ကျွန်တော်တို့ဘာထွက်လဲ3ဘူးက6ပရိတ်ဖြစ်တယ်လို့90 90ခွန်ကလည်း6ပရိတ်ပါပဲတဲ့နော်ဥပေလူအောင်ဆိုထားတဲ့ဟိုတဲ့ချင်းလေးလို့တင်ရင်လောင်သစီလာဝိုးတော်ဝါညီမကျွန်တော်ရဲ့ရုပ်ရည်ကုသလုံးကွင်ရုပ်ဆိုးကြည်တမီမဲ့ပုတ်တူပြီးမနဲ့အချစ်တွေကျွန်တော်ရင်ခွဲကြည့်လိုက်ပါတွေ့ရလိမ့်မယ်လေမယုံရင်ချစ်ကြည်စမ်းမှာတိလာမယ်အဖြစ်ချင်းချစ်လာမယ်လေချင်းနဲ့ပဲချိုးလို့လာမယ်လေအဲ့လိုပေါ့ဒီ3ရဲ့ဒီခွန်ရဲ့ကနန်းနှလုံးပေါင်းခြင်းက3ညရဲ့လို့ဖြစ်လို့3ညရဲ့နှက်ခက်ကခွန်3ညခွန်ပရိတ်2မျိုးတွေကနောက်တပွဲမှာ1မျိုးကြာတဲ့3ညပရိတ်နဲ့ခွန်ပရိတ်ကိုကျွန်တော်တို့လိုက်ကြည့်တဲ့အခါမှာတဲ့90ဆိုတော့ခွန်ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ဒီ3ရဲ့ဒီ8ကပေါင်းတော့1နော်1ရဲ့နှက်ခက်က8ပရိတ်2မျိုးတွေကနောက်တပွဲမှာ1မျိုးကြာ
ကျွန်တော်တို့65တစ်ပရိတ်ထွက်ခဲ့ပါတယ်တဲ့ပိတ်ရမရှိပါဘူးနော်ဘာပဲဖြစ်ဖြစ်ဘာလဲစေတနာကောင်းမှုယဉ်ကြည်ပါဟုတ်ကဲ့ပါနော်ရုပ်ပုံကြပြီးပါလားတဲ့မရပါဘူးရုပ်ပုံကတော့အဘီလူကလည်းတိတ်မကွာဘူးကျွန်တော်အဘီလူကလည်းတိတ်ကွာတယ်မရုပ်ရတရေလာတစီလာဝရဝါရင်မှာကျွန်တော်ရဲ့ရုပ်ရည်ကုသလူကွယ်ရုပ်ဆိုးချစ်တော်မီမပုတ်တူပြီးမနဲ့အချစ်တွေကျွန်တော်ရင်ခွဲကြည့်လိုက်ပါတွေ့ရလိမ့်မယ်လေမယုံရင်ချစ်ကြည်တဲ့မှာတီလာမအလေးချင်းချင်းချစ်လာမယ်လေချင်းချင်းနဲ့ပဲချောလို့လာတယ်လေအဲ့တော့ကျွန်တော်အညိုးတွေကကျွန်တော်အားပေးနေကျွန်တော်ချောလာလိမ့်မယ်ပေါ့နော်ကျွန်တော်မိသားစုဝင်နေကျွန်တော်ရဲ့ဦးလေးတွေအတော်တွေအကိုကြီးအမကြီးတွေညီလေးတွေညီမလေးတွေဒီလေးရဲ့ဒီ3ညရဲ့ကနန်းနှလုံးပေါင်းချင်းက4ရဲ့လို့ဖြစ်လို့4ရဲ့နှက်ကကနဲ့4နှစ်ပရိတ်2မျိုးတွေကနောက်တစ်ဝဲမှာ1မျိုးကြားတယ်အဲ့တော့4ပရိတ်နဲ့ကျွန်တော်တို့2ပရိတ်ကိုလိုက်ကြည့်မယ်တစ်ပူးဆိုတာ2ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ4ရဲ့ဒီ6ပဲပေါင်းတော့3ညရတယ်3ညရဲ့နှက်ကကခွန်3ညခွန်ပရိတ်2မျိုးတွေကနောက်တစ်ဝဲမှာ1မျိုးကြားတယ်82လို့ထွက်တယ်နော်3ညပရိတ်နဲ့ဒါဆိုရင်ကျွန်တော်တို့ကဒီ3ရဲ့ဒီ1ကပေါင်းတော့4ရတယ်4ရဲ့နှက်ကက2 4နှစ်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြတယ်4ပရိတ်နဲ့2ပရိတ်39နှစ်ပရိတ်ထွက်ခဲ့ပါတယ်9ရဲ့6ရဲ့ပေါင်းတော့9ရတယ်9ရဲ့နှက်ကက3 3ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြ9ပရိတ်နဲ့3ပရိတ်ကိုကျွန်တော်တို့လိုက်ကြည့်တဲ့အခါမှာ30က3ပရိတ်လို့ထွက်ခဲ့ပါတယ်ဒါဆိုရင်ဒီခွန်ရဲ့ဒီ8ကပေါင်းတော့9တာ9ရဲ့နှက်ကက3 3ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြပါနော်5ပရိတ်နဲ့ကျွန်တော်တို့3ပရိတ်ကိုလိုက်ကြည့်ပါမယ်အဲ့တော့3ညာ5ဆိုတာ5ပရိတ်ထွက်ခဲ့ပါတယ်နော်ဟုတ်တယ်အယုတ်ကဒီကမဟုတ်ပါဘူးတဲ့နော်အဆူတော်ပါတဲ့ဟုတ်တယ်အဆူတော်လှုပ်ရှားမှာပတ်စံမရှိသေးလို့နော်အဲ့ဒါဆိုရင်ကျွန်တော်ဒီ4ရဲ့ဒီခွန်ရဲ့4ရဲ့ကနန်းနှလုံးပေါင်းချင်းက1ဖြစ်လို့1ရဲ့နှက်ကက8 8ပရိတ်2မျိုးတွေကနောက်တစ်ဝဲမှာ1မျိုးကြဆိုတော့ကျွန်တော်တို့1ခွန်ဆိုတာ8ပရိတ်ထွက်ခဲ့ပါ1ရဲ့3ရဲ့ပေါင်းတော့4ရတယ်4ရဲ့နှက်ကက2 4နှစ်ပရိတ်2မျိုးတွေကနောက်တစ်ဝဲမှာ1မျိုးကြ4ပရိတ်နဲ့2ပရိတ်6ပူးက2ပရိတ်50ခွန်က2ပရိတ်ဒါဆိုရင်ကျွန်တော်တို့ဒီ9ရဲ့ဒီ3ညရဲ့ပေါင်းတော့9ရဲ့နှက်ကက3တာ9 3ပရိတ်2မျိုးတွေက1မျိုးကြနော်ဒီနှစ်ခုညီညီလာတဲ့ပွဲတိုင်းကိုစောပြလိုက်နေသတိထားမိလားမသိဘူးညီညီလာတဲ့ပွဲတိုင်းမှာအစိုးရထွက်နေတယ်စနစ်ကနော်ဟုတ်တယ်အတန်နာမကောင်းတာရုပ်ရည်မချောဘူးဟုတ်ပါပြီနော်ကဲဒါဆိုရင်ကျွန်တော်နောက်တစ်ချက်ဆက်သွားမယ်ပေါ့ဒီမှာကတော့ကျွန်တော်ဖောင်းမိုးရှိထားလို့ပေါ့နော်ဒါဆိုရင်ဒီခွန်ရပေါင်းတော့4ရတယ်4ရဲ့နှက်ကက2 4နှစ်ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာတယ်4ပရိတ်နဲ့2ပရိတ်နော်အဲ့မှာကျွန်တော်တို့ဘာထွက်လဲ20ဆိုတာ2ပရိတ်ထွက်ခဲ့တယ်ဒါဆိုရင်ဒီ9ရဲ့ဒီ3ညရဲ့ပေါင်းတော့9ရတယ်9ရဲ့နှက်ကက3 3ပရိတ်2မျိုးတွေကနောက်တစ်ပွဲမှာ1မျိုးကြာ20နဲ့3 5ပရိတ်ထွက်ခဲ့ပါတယ်ဒါဆိုရင်ဒီ1နဲ့ဒီ8နဲ့ပေါင်းတော့9ရတယ်9ရဲ့နှက်ကက6 6ကပရိတ်2မျိုးကျုံနဲ့ဒါကပေါက်စင်ခြင်းနဲ့စေတနာပါเนาะပရိတ်ကိုခိုင်းပါတယ်ဆိုတဲ့အကြောင်းကိုကြောက်ထားနဲ့နှစ်ချက်ထောက်ပြထားတာပါအခွေတက်တဲ့ညီတဲ့ကောင်ဟုတ်ကဲ့ပါကိုကြီးเนาะအခွေတက်သွားတယ်အခွေဒီတစ်ပတ်ကောင်းမှာပါเนาะအမအခွေစောစောပြထားပါတယ်ကိုကြီးเนาะနောက်ထပ်အခွေကြသွားရင်နောက်ထပ်အခွေတွေရှိသေးတယ်ကြာကျွန်တော်ဒီဟုတ်တယ်ကုသနဲ့တူရင်ပပဝရီလို့ပေါင်းဖက်ရမှာပဲဒါပဲလीနော်ကုသရုပ်ဆိုးပင်နဲ့အသက်နှလုံးကဖြူစင်တော့ပပဝရီလို့မင်းသမီးလေးနဲ့ညားတာပေါ့ကျွန်တော်ညားနိုင်ပြီလား
အဲ့တော့ကျွန်တော်တို့ဆက်သွားမယ်နော်ဗရိတ်ကလေးနဲ့ဒါကလည်းကျွန်တော်ညနေညနေတယ်ဒီနှလုံးပေါင်းချင်းက6ရေလို့ဖြစ်လို့တဲ့6ရေနခက9အဲ့ဒီ6 9ဗရိတ်ကိုဒီ6ကဒီ2ကပေါင်းတော့8 8ရဲ့ပါဝါ3 8ရဲ့နခတ်1 8 3 1ထိပြီးတော့6 9ဗရိတ်ထိရ6 9ဗရိတ်ထိရမယ်တဲ့8 3 1ထိပြီးတော့6 9ဗရိတ်မှာကျွန်တော်တို့ဘာတွေထွက်လဲ8ပူးဆိုတဲ့ကဏ္ဍလေးထွက်တယ်ကဏ္ဍ6ကွက်တကွက်ထွက်ဒါကစနစ်ကောင်းလေးကြီးနော်ဒါကဗရိတ်ကျင်းနေတဲ့တူတွေအများကြီးမများဘူးဗရိတ်တွေလိုက်ချုပ်စီရမလို့ပေါ့နော်လိုက်လက်မှာသေးလေးနေညံ့ညံ့နှိပ်ထားပါနော်လာမယ်ပွဲတော့ကိုအပွဲတိုင်းမှန်နေတဲ့မွေးကနန်းရှိပါတယ်ဟဲ့ဒီ20လေးကကျွန်တော်ရဲ့အဖွဲ့ဝင်တွေကိုစပေးတာဗော်ဒဖူးမကြော့ကနန်းမှာပတ်တိုင်းထွက်နေတာနော်ပတ်သီးကိုပတ်စီရမလို့ပါဘူးမွေးကနန်းနေထိုးယူလို့ရနေတဲ့စနစ်ရှိတယ်ပေါ့နော်အဲ့တော့20မှာအောင်တယ်ကျန်ကြတဲ့ပွဲမှာ40မှာအောင်တယ်ဒီပွဲမှာ23နေရစအောင်တယ် line ပေါ်မှာကျွန်တော်ကြားထားခဲ့တယ်နော်23မှာအောင်တယ်40မှာအောင်တယ်28မှာအောင်တယ်ဒီ9မှာပတ်သီးအောင်တယ်ပေါ့နော်လာမယ်ပွဲကိုတပတ်စာလုံးမှာ1000ကျပ်ပဲရှိတယ်1000ဆိုတော့ကဒီခေတ်ကလာတန်ကြီးနေဆိုရင်ကျွန်တော်တို့ခလေးမှုဖို့သားပဲရှိပါတယ်ဒီကုန်စည်နှုန်းလေးနဲ့စာရွက်တရွက်ကို1000ရှိတယ်နော်စာရွက်ဖို့ဘောပင်ဖို့ပဲရှိပါတယ်လို့ကြိုက်နှစ်သက်ရင်အဖွဲဝင်လို့ရပါပြီနော်ကဲဒါဆိုရင်ကျွန်တော်တို့ဆက်သွားမယ်ပေါ့နော်ဘာထွက်လဲကျွန်တော်တို့10ပူးလို့ထွက်တယ်ဒီချစ်ကဒီ4ရဲ့ပေါင်းတော့2ရဲ့နခက်က4အဲ့ဒီ2 4ဘရိတ်ကိုသူကဘာနဲ့ပြီးရမလဲဆိုတော့ဒီ8နဲ့ဒီ2နဲ့ပေါင်းတော့3ညာတဲ့3ညာရဲ့ပါဝါ9 3ညာရဲ့နခက်ကခွန်3ညာ9ခွန်ထိပြီးတော့2 4ဘရိတ်ထိရမယ်တဲ့3ညာတစ်လုံးကို2ဘရိတ်ထိအောင်3ညာ2လို့ကြားတယ်အဲ့ဒီစနစ်ကလေးတွေအရန်ကောင်းနေတာပေါ့နော်ဒါဆိုရင်ဒီမှာကြတော့ဟောတယ်ကျွန်တော်တို့ဒီနှလုံးပေါင်းတော့9ရဲ့နခက်က3အဲ့ဒီ9 3ဘရိတ်ကိုဘာနဲ့ပြီးရမလဲဆိုတော့ဒီ6နဲ့ဒီ3ညနဲ့ပေါင်းတော့6ရဲ့ပါဝါ1 6ရဲ့နခက်က9 6 1 9ထိပြီး9 3ပရိတ်တွေ96ဆိုတဲ့ခဏထွက်တင်တာပဲစနစ်တွေရန်ကောင်းနေပေါ့နော်အတန်ကလည်းတိုးလိုက်တာတဲ့ဘာမှလည်းမကြားရဘူးတဲ့ဟုတ်လားအတန်ချက်ထားတယ်ဘလို့ဖြစ်လို့အတန်ကြီးမထွက်နေရလဲခဏလေးပါနော်ကဲအတန်ထွက်ပြီလားအတန်ကိုကြည်ကြည်ချပါမယ်အဲ့လားဆိုရင်ဒါဆိုရင်ဟုတ်ပါပြီ96လို့ထွက်တယ်ဒါဆိုတော့ဒီ2နဲ့ဒီ8နဲ့ပေါင်းတော့3ညရဲ့နခက်ကခွန်အဲ့ဒီ3ညခွန်ကိုဒီ2နဲ့ဒီ9နဲ့ပေါင်းတော့1ရတယ်1ရဲ့ပါဝါ6 1ရဲ့နခက်က8 168ထိပြီးတော့3ညခွန်ပရိတ်ထိရမယ်8တလုံးကို3ညပရိတ်ထိအောင်2က82လို့ထွက်ကဏ္ဍ6ကွက်တစ်ကွက်ထည့်နေနော်အဖွဲ့ဝင်ရတပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်လို့နော်ကြားရပါတယ်တဲ့နော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ပေါ့နော်ဒီခွန်ရဲ့ဒီ3ရဲ့ဒီ4ရဲ့ပေါင်းတော့ခွန်ရဲ့နှစ်ခတ်3ညအဲ့ဒီခွန်3ညပရိတ်ကို3နဲ့2နဲ့ပေါင်းတော့9ရတယ်9ရဲ့ပါဝါ3ည9ရဲ့နှစ်ခတ်က3 9 3ည3ထိပြီးတော့ခွန်3ညပရိတ်ထိရမယ်တဲ့9 3ည3ထိပြီးတော့ခွန်3ညပရိတ်ထိရမယ်ဆိုတော့9တလုံးကိုကျွန်တော်တို့ခွန်ပရိတ်ထိအောင်ဘာကတ်မလဲနှစ်ကတ်မှခွန်ပရိတ်ထိမှာပေါ့အဲ့မှာ52ဆိုတစ်ချုပ်ရိုက်တာအဲ့ဒီစနစ်တွေရန်ကောင်းနေကြားရပါတယ်တဲ့ဟုတ်ကဲ့ပါနော်အဲ့တော့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ဒီ8နဲ့ဒီ6နဲ့ဒီ2နဲ့ပေါင်းတော့8နော်အဲ့ဒီမှာ8ရဲ့နခက်က1အဲ့ဒီ8တစ်ဘရိတ်ကိုဒီ6နဲ့6နဲ့ပေါင်းတော့2ရဲ့နခက်2ရဲ့ပါဝါခွန်2ရဲ့နခက်4 2ခွန်4ထိပြီးတော့8တစ်ဘရိတ်ထိရမယ်တဲ့2ခွန်4ထိပြီးတော့8တစ်ဘရိတ်ထိရမယ်ဆိုတော့2တလုံးကိုကျွန်တော်တို့တစ်ဘရိတ်ထိအောင်6မချအောင်လား6ကမှတစ်ဘရိတ်ထိမှာ29လို့ထွက်တာဒါဆိုရင်ကျွန်တော်တို့ကဒီ2နဲ့ဒီ8နဲ့ပေါင်းတော့3ညရတယ်3ညရဲ့နခက်ကခွန်အဲ့ဒီ3ညခွန်ဘရိတ်ကိုဒီ2နဲ့ဒီ3နဲ့ပေါင်းတော့9ရတယ်9ရဲ့ပါဝါ3ည9ရဲ့နခက်က3 9 3ည3ထိပြီးတော့3ညခွန်ဘရိတ်ထိရမယ်တဲ့9တလုံးခွန်ဘရိတ်တည်းနိကမဟုတ်ဘူးလားနော်3တလုံးကိုခွန်ပရိတ်ထအောင်4မကတ်အောင်လား30နဲ့4ဟက်မှာ50နဲ့2အဲ့ဒီလူကြီးထွက်ခဲ့ရဘယ်လိုဆက်တွေ့ရမလဲတဲ့ဖုန်းနံပါတ်ကလေးရေးပေးပါဟုတ်ကဲ့ပါနောက်ပြီးရင်ကျွန်တော်ဖုန်းနံပါတ်ရေးပေးထားခဲ့ပါမယ်နော်ဟုတ်ကဲ့ပါကြိုက်တဲ့အချိန်ဖုန်းခေါ်ပါဖုန်းခေါ်လို့ရပါတယ်နော်အားလုံးပဲကျွန်တော်ရဲ့အညူဒါဆိုရင်ကျွန်တော်တို့က9နဲ့6နဲ့ပေါင်းတော့1ရတယ်1ရဲ့နခက်က8 1 8ဘရိတ်ကိုဒီ6နဲ့ဒီ9နဲ့ပေါင်းတော့3ရတယ်3ရဲ့ပါဝါ8 3ရဲ့နခက်က9 3 8 5ထိပြီးတော့1 8ပရိတ်ထိရမယ်တဲ့ကြည်တယ်3 8 5ထိပြီးတော့1 8ပရိတ်ထိရမယ်ဆိုတော့8တလုံးကို8ပရိတ်ထိအောင်ဘာကတ်မလဲ3ညထက်မှ8ထင်မှာပေါ့အဲ့တော့80လို့ထွက်တယ်အောက်မှာ93လို့လည်းထွက်တယ်
စနစ်တည်းအဲ့လိုကောင်းလာတာကျမ်းမာရေးကြီးစိတ်ပါတယ်ဟုတ်ကဲ့ပါနော်အဲ့တော့ကျွန်တော်တို့နောက်တစ်ချက်ပေါ့နော်ကျွန်တော်ရဲ့အညူတွေအဲ့တော့ကျွန်တော်တို့ဒီမှာဒီနှလုံးပေါင်းခြင်းက3ခွန်ရဲ့3ရဲ့ပေါင်းတော့3ညရဲ့နှက်ခက်ကခွန်အဲ့ဒီ3ညခွန်ပရိတ်ကိုဒီခွန်နဲ့ဒီ9နဲ့ပေါင်းတော့2ရတယ်2ရဲ့ပါဝါခွန်2ရဲ့နှက်ခက်က4 2ခွန်လေးထိပြီးတော့3ညခွန်ပရိတ်ထည့်ရမယ်တဲ့အဲ့တော့ကျွန်တော်တို့ခွန်တစ်လုံးကို3ညပရိတ်ခွန်တစ်လုံးကို3ညပရိတ်ထည့်အောင်လို့90လို့မကတ်ဘူးလားဒီမှာ90လို့ထွက်ဒီနှလုံးပေါင်းတော့9ရတယ်9ရဲ့နှက်ခက်က3အဲ့ဒါ9 3ကပရိတ်ဒီ3ညနဲ့ဒီ1နဲ့ပေါင်းတော့1ရဲ့ပါဝါ6 1ရဲ့နှက်က8 168နဲ့168ထိပြီးတော့53ပရိတ်တဲ့အဲ့တော့8တလုံးကို3ပရိတ်ထိအောင်ကျွန်တော်တို့ဘာကပ်မလဲ9ကပ်80နဲ့3လို့ထွက်အဲ့ဒီစနစ်တွေရန်ကောင်းလာတယ်နော်ဆရာဘယ်နုကလေဆရာအန်ဒီကဒီကပါဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါအဲ့တော့အားပေးတဲ့အတွက်လည်းကျွန်တော်ရဲ့အညိုးတွေအားလုံးကိုလည်းကျွန်တော်ကျေးဇူးထူးတင်ပါတယ်เนาะကျွန်တော်ပေါက်စီခြင်းနဲ့စေစနာပဲရှိပါတယ်လွဲတဲ့အခါလည်းရှိမယ်မှန်တဲ့အခါလည်းရှိမယ်အားလုံးပဲဒါလေးကိုတော့နားလည်ခွင့်လုပ်ပေးကြပါလေเนาะနှလုံးလိုက်လွှင့်နေတာလားတဲ့ဟုတ်ကဲ့ပါ YouTube တွေခဏခဏတက်နေလို့နှလုံးလိုက်လွှင့်နေတာเนาะဒီမကောင်းလည်းမနာအောင်เนาะကျမပါစီညီလေးတွေဟုတ်ကဲ့ပါကိုကြီးတို့เนาะအဲ့တော့တဘောကောင်းလို့ဆရာပါတဲ့ဟုတ်ကဲ့ပါနော်အဲ့တော့ကျွန်တော်တို့3ရက်6ရက်ပေါင်းတော့9ရက်နှစ်ခက်က6အဲ့ဒီ96ပရိတ်ကိုဘာနဲ့ပြီးရမလဲဆိုတော့ဒီ3ရက်ဒီ1ကပေါင်းတော့4ရတယ်4ရက်ပါဝါက9တာ4ရက်နှစ်ခက်က2တာ4 9နှစ်ထိပြီးတော့96ပရိတ်ထည့်ရမယ်တဲ့4 9နှစ်9တလုံး4တလုံးကို9ပရိတ်ထည့်အောင်ကျွန်တော်တို့ဘာကပ်9ကပ်မှ9ပရိတ်ထည့်မှာအဲ့ဒါ45လို့ထွက်တာဒါဆိုရင်ဒီ3နဲ့ဒီ9နဲ့ပေါင်းတော့800ဒီဘက်ဘေးမှာရေးလိုက်မယ်နော်8ရဲ့နှက်က1အဲ့ဒီ8တကပရိတ်တဲ့ဒါဆိုရင်ဒီ3ရဲ့ဒီခွန်ရဲ့ပေါင်းတော့ကျွန်တော်တို့ဘာရလဲ3ညရတယ်3ညရဲ့ပါဝါက9တာ3ညရဲ့နှက်ကခွန်3ည9ခွန်ထိပြီးတော့8တပရိတ်တဲ့ဗျာ9တလုံးကို1ပရိတ်ထည့်အောင်6ကပ်မှ1ပရိတ်ထည့်မှာပေါ့56စုထွက်သွားတာဒါဆိုရင်နောက်တစ်ချက်ဒီနှလုံးပေါင်းတော့9နဲ့3နဲ့ပေါင်းတော့8ရဲ့နှက်က1ပဲ8ပရိတ်ကိုသူကဘာနဲ့ပြီလဲဆိုတော့ဒီ9နဲ့ဒီ1နဲ့ပေါင်းတော့6ရဲ့ပါဝါ1 6ရဲ့နှက်က9 6 1 9ထိပြီးတော့8ပရိတ်တဲ့အဲ့မှာ90နှစ်ဆိုဖြုတ်ရိုက်လိုက်တာဒီတပွဲမှာဒီနှလုံးပေါင်းတော့6ရဲ့နှက်က9အဲ့ဒီ6 9ပရိတ်ကိုဒီ6နဲ့ဒီ6နဲ့ပေါင်းတော့2ရတယ်2ရဲ့ပါဝါခွန်2ရဲ့နှက်က4နှစ်ခွန်လေးထိပြီးတော့96ပရိတ်ထိရမယ်တဲ့ကနန်းကကျင်းပြီးလှပြီနော်တခါတည်းရေးကြမယ်နောက်ပြီးမှတခါထပ်ရေးကြမယ်အခုကတခါရေးကြမယ်နော်တွန်းနီးလေးတွေတင်ပေးလို့ကျေးဇူးတင်ပါတယ်တဲ့အခုလိုတီးတော့အရန်ထိုးစီရတော့ဟုတ်တယ်ရန်ထိုးစီရသိမလို့တော့ site နဲ့ကြည့်ထိုးရတာပိုကောင်းပါတယ်နော်ဒါဆိုတော့ကျွန်တော်တို့ကနှစ်တလုံးကို9ပရိတ်ထိအောင်နှစ်ခွန်နော်အဲ့တော့နှစ်တလုံးကို6ပရိတ်ထိအောင်နှစ်4နော်ဒါဆိုရင်ခွန်တလုံးကို9ပရိတ်ထိအောင်ခွန်နှစ်ခွန်ဒီမှာပြီးသွားပြီတစ်ဘွက်ကနော်အဲ့တော့ခွန်တလုံးကို9ပရိတ်ထိအောင်ခွန်တလုံးကို6ပရိတ်ထိအောင်ကြတော့ကျွန်တော်တို့ဗာထည့်မလဲခွန်9လို့ထည့်ရမှာအဲ့တော့4တလုံးကို9ပရိတ်ထိအောင်4 5ဒါခဏစီပေးတာနော်အဲ့တော့4တလုံးကို6ပရိတ်ထိအောင်4နှစ်ကနန်းက4ခွက်ပဲထွက်တော့တယ်အဲ့ဒါလည်းကျင်းလာနော်မွန်တီနေကပါဒီကဆရာလည်းဈေးအောင်သွားပြီးညံလာတာအခုမှကြည့်တော့တယ်ဟုတ်ကဲ့ပါနော်စေတနာကောင်းရင်ကံကောင်းမှာပါနော်အဲ့တော့စေတနာကောင်းရင်ကံကောင်းပါတယ်အမျိုးတို့အားလုံးပဲအဲ့တော့လာမယ့်ဘွဲကိုအဖွဲ့ဝင်ချင်းနဲ့ဦးလေးတွေအတော်လေးအကိုကြီးတွေအမကြီးညီလေးတွေညီမလေးတွေအားလုံးပဲတစ်ပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်နော်ကျွန်တော်ကရွှေပါဇက်နဲ့ညီကိုတော့ပါလို့ရွှေပါဇက်တော့မဟုတ်ပါဘူးကျွန်တော်ကလင်းကောင်းပါနော်အဲ့တော့ကျွန်တော်တို့ဒါဆိုရင်ကျွန်တော်ဒါလေးကိုခဏပေးထားမယ်၄ခွက်ထင်းတော့ site က break က2 site ညီးနေတာစနစ်တွေကောင်းတယ်တစ်ပတ်စာလုံးမှာ1000ကျပ်ပဲရှိတယ်ကျွန်တော်ပေးတဲ့မွေးကနန်းကပတ်သီးလိုက်စီရမလို့မွေးကနန်းပဲထိုးရမယ်ဟဲ့ဒီ20မှာအောင်တယ်ဟဲ့ဒီ40မှာအောင်တယ်ဟဲ့ဒီ23မှာအောင်တယ်ဒီပွဲမှာဆိုရင်ကျွန်တော်ဘယ်နှကျင်းအောင်လဲဆိုရင်တဲ့ကျွန်တော်ရဲ့အမျိုးတွေကိုကျွန်တော်ညွှန်ပြမယ်ဒီ23မှာအဖွင့်နေအောင်တယ်မိန်းနဲ့နော်
40မှာမွေးကနန်းမင်းနဲ့အောင်တယ်ဒီမှာ28အောင်တယ်ဒီမှာ53မှာအောင်တယ်နော်အဲ့ဒီ4ချက်အောင်ထားပါတယ်လို့နော်ဒီတစ်ပွဲလဲဟုတ်ကဲ့ပါနော်အဲ့တော့တစ်ပတ်စာလုံးမှာ1000ချက်ပဲရှိပါတယ်ကဲအင်္ဂါမကျော်မွေးကနန်းလေးကိုကြိုက်နေတဲ့မျိုးတွေပေါက်စင်ကလင်နာလေးအလိုလေးတင်ပေးပါလိလာခြင်းလို့ပါဟုတ်ကဲ့ပါလူချင်းကျွန်တော် Viber ကိုလာခဲ့ပါကျွန်တော်ပို့ပေးပါမယ်နော်လက်ကြိုက်တဲ့အချိန်လာယူလို့ရပါတယ်အဲ့ဒါလည်းကျွန်တော်ကူညီပေးပါတယ်နော်အဲ့တော့ဒီတစ်ပွဲမှာစနစ်တွေအရင်ကောင်းလာမယ်နော်အင်္ဂါမကျော်မွေးကနန်းကိုကြိုက်နေတဲ့အမျိုးတွေလိုက်လက်မအသေးလေးတွေနှိပ်ထားပါနော်အဲ့တော့ကျွန်တော်တို့နောက်ထပ်အင်္ဂါမကျော်စနစ်ကလေးကိုတွားကြမယ်အင်္ဂါမကျော်နှလုံးညပေးခဲ့တယ်တစ်လုံးကိုတစ်ပွဲကောင်းတယ်တစ်လုံးက3ခွက်မှာကြိုက်နှစ်သက်တာကိုအမျိုးတွေလှုပ်လို့ရအောင်တပတ်စာဝင်မှမယ်တဲ့ဟုတ်ကဲ့ပါနော်လူကောင်းသူကောင်းညာအသက်ရှိကျမ်းမှာချမ်းသာတွေဆန္ဒတွေပြေဝကြပါစေဟုတ်ကဲ့ပါကျွန်တော်ရဲ့အဖွဲ့ဝင်တွေမိသားစုတွေလည်းအားလုံးပဲလူရင်းဆန္ဒတွေပြေဝကြပါစေတလုံးတစ်ဝါယူနေနော်စီသွားတိုင်းပါကြပါစေကဲစနစ်တွေဆက်သွားမယ်ညာနော်အဲ့တော့ဒီနှလုံးပေါင်းပေါ့နော်ဒီခွန်ရဲ့6ကဲပေါင်းတော့3ရက်ပါဝါ8တလုံးနောက်တစ်ဝဲမှာမတောက်ပတ်သေးတယ်ကျွန်တော်တို့ဒါဆိုရင်ဒီ2ကဲဒီ8ကဲပေါင်းတော့3ညရဲ့ပါဝါ9တလုံးဒီနောက်တစ်ဝဲမှာမတောက်ပတ်သေးဆိုတော့95လို့ထွက်တယ်9နဲ့4နဲ့ပေါင်းတော့3ရက်ပါဝါ8တလုံးဒီနောက်တစ်ဝဲမှာမတောက်ပတ်သေး28လို့ထွက်တယ်တဲ့ဒါဆိုရင်ကျွန်တော်တို့ကဒီ2နဲ့ဒီ4နဲ့ပေါင်းတော့6ရဲ့ပါဝါ1တလုံးဒီနောက်တစ်ဝဲမှာမတောက်ပတ်သေး1နှစ်လို့ထွက်တယ်ဒီမှာတော့တနင်္လာမရှိဘူးဒီမှာတနင်္လာမရှိဘူးဒါဆိုရင်ကျွန်တော်တို့ကဒီ9ရဲ့ဒီ3ညရဲ့ကဏ္ဍနှလုံးပေါင်းကြီးက9ဖြစ်လို့9ရဲ့ပါဝါ3ညတလုံးစီနောက်တစ်ဝက်မှာမတောက်ပတ်သည်ဆိုတော့ကျွန်တော်တို့ပါထွက်လဲတဲ့3ညဘူးလို့ထွက်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ3ရဲ့ဒီ3ညရဲ့ပေါင်းတော့3ရဲ့ပါဝါ8တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်98လို့ထွက်ပါတယ်နော်ဟုတ်ကဲ့ပါအပေါ်လေးနည်းနည်းတိုးပေးပါမယ်နော်အဲ့လားဆိုရင်အားလုံးမတွေ့ရမြင်အောင်လို့ပါနော်ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ပေါ့6နဲ့9နဲ့ပေါင်းတော့9ရဲ့ပါဝါ3နဲ့တလုံးနောက်တော့မကြောက်ပတ်သေးပါဆိုတော့20လို့ထွက်ပါတယ်ဒါဆိုရင်4နဲ့9နဲ့ပေါင်းတော့3ရဲ့ပါဝါ8တလုံးနောက်တော့ဘဲမှာမကြောက်ပတ်သေးပါဆိုတော့ကျွန်တော်တို့38လို့ထွက်ပါတယ်3နဲ့6နဲ့ပေါင်းတော့9ရဲ့ပါဝါ4တလုံးနောက်တော့ဘက်မှာမတောက်ပတ်သေး42လို့ထွက်ပါတယ်တဲ့ကျွန်တော်ရဲ့အညိုတွေနော်ဒါဆိုရင်ကျွန်တော်တို့ကဒီ8နဲ့ဒီ4နဲ့ပေါင်းတော့2ရဲ့ပါဝါ9တလုံးဒီတဲ့နောက်တော့ဘက်မှာမတောက်ပတ်ကျွန်တော်တို့90နဲ့9လို့ထွက်ပါတယ်2နဲ့5နဲ့ပေါင်းတော့9ရဲ့ပါဝါ2တလုံးနောက်မတောက်ပတ်သေးဆိုတော့29လို့ထွက်ပါတယ်3ညနဲ့3နဲ့ပေါင်းတော့3ရဲ့ပါဝါ8တလုံးနောက်တော့ဘက်မှာမတောက်ပတ်သေး48လို့ထွက်ပါတယ်တဲ့နော်ရင်းနိုင်ဆိုကိုရင်းနိုင်ဆိုတစ်ကတော့ကျင်းတီလာမှာပါဟုတ်ကဲ့ပါတစ်ကအရင်ကောင်းနေတယ်ပေါ့နော်အဲ့တော့အဲ့ဒီစနစ်သွားတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါဆိုရင်1နဲ့4နဲ့ပေါင်းတော့9ရဲ့ပါဝါ3ညတလုံး3ည1လို့ထွက်တယ်3နဲ့8နဲ့ပေါင်း1ရဲ့ပါဝါ6တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်ပါထွက်လဲ16လို့ထွက်ပါတယ်3နဲ့3ညနဲ့3နဲ့ပေါင်းတော့3ရဲ့ပါဝါ8တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်50နဲ့8လို့ထွက်ပါတယ်3ညနဲ့9နဲ့ပေါင်းတော့9ရဲ့ပါဝါ2တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်42လို့ထွက်ပါတယ်ဒီမှာတော့တနင်္လာလေးမရှိလို့ပေါ့နော်နည်းနည်းဝေးနေတယ်မမြင်ရဘူးဟုတ်လားအဲ့တော့ကြပြီလားမသိဘူးနော်တားကက်လိုက်နေခொနေဒီတအဝါမှာဆိုလို့အဲ့ဒါဆိုဒါဆိုတော့ကျွန်တော်တို့ဆက်သွားမယ်ပေါ့နော်ဒီမှာတော့အင်္ဂါလေးဖောင်းထားလို့ပေါ့နော်ဒါဆိုရင်3ညနဲ့3နဲ့ပေါင်းတော့3ရဲ့ပါဝါ8တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်ကျွန်တော်တို့ဘာထွက်လဲအောက်မှာ60နဲ့8လို့ထွက်တယ်ဒါဆိုရင်ကျွန်တော်တို့က6နဲ့2နဲ့ပေါင်းတော့8ရဲ့ပါဝါ3တလုံးနောက်တစ်ဝက်မှာမတောက်ပတ်သည်20နဲ့3လို့ထွက်တယ်တဲ့ဒါဆိုရင်4နဲ့2နဲ့ပေါင်းတော့6ရဲ့ပါဝါဟာဒီ1တလုံးသည်တဲ့ဟာဒီပွဲမတောက်ရဘူးအဲ့ဒါကတစ်ချက်
မင်္ဂလာပါထိုင်းကနေအားပေးနေပါတယ်အပူးလာနိုင်လားအပူးကတော့ဒီတစ်ပွဲထိုးတဲ့လူအပြုတ်ဝိုင်းသူကချပေးမှာပေါ့နော်ထိုးတဲ့လူအားကောင်းရင်သူကသိမချဘူးအဲ့လိုဖြစ်နေတယ်ပေါ့နော်အနူလို့ဒါလေးတွေလည်းတစ်ချက်သတိထားကြပေါ့ဒါဆိုရင်ကျွန်တော်တို့ကဒီ9နဲ့ဒီ4နဲ့ပေါင်းတော့ကိုရဲ့ပေါင်းကိုရဲ့နှက်ခတ်6တလုံးဒီနောက်တစ်ဘက်မှာမတောက်ပတ်ဒီ60နဲ့1လို့ထွက်တယ်ကျွန်တော်ကြော်ချလိုက်တော့မညာနော်နောက်တစ် site တွေလည်းရှိသေးလို့ဒါဆိုရင်လည်းကျွန်တော်တို့ဒီနှလုံးပေါင်းချင်းက8ရဲ့နှက်ခတ်ဟဲ့ဒီမှာ1တလုံးဟဲ့ဒီပွဲမှာမတောက်ရဘူးအဲ့ဒါလိုက်စစ်ကြည့်ပါနော်ဖောက်ပွဲမရှိပါဘူးသူကလေအဲ့ဒါက1တလုံးအဲ့တော့အင်္ဂါမကျော်စနစ်ကိုဆက်သွားမယ်အင်္ဂါမကျော်စနစ်ကိုသွားမယ်ဆိုတော့ဒီနှလုံး4ရဲ့5ရဲ့5ရဲ့ခဏ3လုံးပေါင်းချင်းက4ထည့်လို့အဲ့ဒီ4တလုံးဒီတဲ့455ခဏ3လုံးပေါင်းချင်းက4ထည့်လို့အဲ့ဒီ4တလုံးဒီနောက်တစ်ဝက်မှာ2ရက်အတွင်းမတောက်ပတ်သေးပါဆိုလို့40လို့ထွက်တယ်တစ်ကနှစ်ကတင်း2ခဏ3လုံးပေါင်းချင်းက4ရက်လို့ရတော့အဲ့ဒီ4တလုံးဒီနောက်တစ်ပတ်အတွင်းမှာတဲ့နောက်တစ်ပတ်မှာ2ရက်အတွင်းမတောက်ပတ်သေးနော်နောက်တစ်ပတ်မှာ2ရက်အတွင်းမတောက်ပတ်သေး40လို့ထွက်တာ3ရက်9ရက်2ကပေါင်းတော့3နဲ့9နဲ့ပေါင်းတော့2ရတယ်ဒီကောင်းနဲ့ပေါင်းတော့2နဲ့ပေါင်းတော့4ရတယ်အဲ့ဒီ4တလုံး2ရက်အတွင်းမတောက်ပတ်သည်34လို့ထွက်တယ်အဲ့ဒါအင်္ဂါမကျော်စနစ် S စနစ်အရင်ကောင်းတယ်နော်ဒါဆိုရင်ကျွန်တော်တို့က1က3ရက်ပေါင်းတော့4ရတယ်တဲ့6နဲ့ပေါင်းတော့3ညအဲ့ဒီ3ညတလုံးဒီ2ရက်အတွင်းကိုသွားနေတာ3ညခွန်လို့ထွက်တယ်ဒီမှာယူလို့မရဘူးပေါ့နော်ဒါဆိုရင်ပုံနဲ့တိုးပြီး1က4ရဲ့5ရဲ့ခဏ3လုံးပေါင်းချင်းက3ညထည့်လို့အဲ့ဒီ3ညတလုံးဒီနောက်တော့ဘက်မှာ2ရက်အတွင်းမတောက်ပတ်သေးပါ3ညဘူးလို့ထွက်တယ်5ရဲ့4ရဲ့ပေါင်းတော့9ရတယ်ဒီ9နဲ့ပေါင်းတော့8အဲ့ဒီ8တလုံးဒီ2ရက်အတွင်းမတောက်ပတ်သေးပါ98လို့ထွက်တယ်ထွက်တဲ့ဒီတိုင်းနဲ့သွားနေတဲ့စနစ်တော့အဲ့ဒီစနစ်ကဘယ်ညအင်္ဂါမကျော်2ရက်အတွင်းသွားနေတာကိုမောင်ဆန်းဆရာတို့ရပ်ပေးပါဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ဆက်သွားမယ်ပေါ့နော်တပတ်စာလုံးမှာ1000ချက်ကတော့ခလေးမုတ်ဖို့ပဲရှိပါတယ်အဖွဲ့ဝင်ကဏ္ဍကြီးကတော့ကရန်ကောင်းမှာပဲနော်ဒီထဲမှာကျွန်တော်ကြတဲ့အထက်မှာအဖွဲ့ဝင်ကဏ္ဍတစ်လုံးမှမပါဘူးနော်အဖွဲ့ဝင်တွေကိုပြီးမှာပါဒီထက်ကကဏ္ဍကြီးမပါပါဘူးလို့သူ့ထက်ကောင်းတဲ့စနစ်တွေကိုရွေးထားတာပါလုံးမိုင်တွေကိုမကြတော့ဘူးပေါ့နော်လုံးမိုင်တွေမကြဆိုမွေးကဏ္ဍကြီးစထွက်လာပြီနော်2က3က3ရက်ခဏ3လုံးပေါင်းချင်းက6ရက်လို့ထည့်လို့အဲ့ဒီ6တလုံးဒီတဲ့နောက်တစ်ဝက်မှာ2ရက်အတွင်းမတောက်ပတ်သေးပါ56လို့ထွက်တယ်1က6က2ကခဏ3လုံးပေါင်းချင်းက9ထည့်လို့အဲ့ဒီ9တလုံးဒီ2ရက်အတွင်းမတောက်ပတ်သေးပါ2ရက်ထက်ပဲ့ရတာနော်အင်္ဂါမကျော်90နဲ့ခွန်လို့ထွက်တယ်6က3ရက်ခွန်ရက်ခဏ3လုံးပေါင်းချင်းက6ထည့်လို့အဲ့ဒီ6တလုံးဒီ2ရက်အတွင်းမတောက်ပတ်သေးပါတဲ့68လို့ထွက်တယ်8က9ရက်ခွန်ရက်ကနန်း3လုံးပေါင်းချင်းက3ညထည့်လို့အဲ့ဒီ3ညတလုံးဒီ2ရက်အတွင်းမှာဒီမှာစထွက်သူစကြတာပဲ60စထွက်သူစကြပြီနော်2ရက်ထက်ပဲရတာနော်ပတ်သည်ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ဒီမှာတော့ယူလို့မရလို့ပေါ့နော်ဒါဆိုရင်ကျွန်တော်ဒီနှစ်ကဒီ9ရက်ဒီနှစ်ကကနန်း3လုံးပေါင်းချင်းက3ထည့်လို့အဲ့ဒီ3တလုံးဒီ2ရက်အတွင်းမတောက်ပတ်သေးပါတယ်35လို့ထွက်တယ်ဒီ3ရက်ဒီ9ရက်ဒီ6ကနန်း3လုံးပေါင်းချင်းက6ထည့်လို့အဲ့ဒီ6တလုံးဒီ2ရက်အတွင်းမတောက်ပတ်သေးပါတယ်6ဘာထွက်လဲကျွန်တော်တို့60လို့ထွက်တယ်ဒါဆိုရင်ဒီ6ကဒီ2ကဒီ9ရက်6နဲ့9ကနန်း3လုံးပေါင်းချင်းက3ထည့်လို့အဲ့ဒီ3တလုံးဒီ2ရက်အတွင်းနဲ့နော်80နဲ့3လို့ထွက်တာဒါဆိုရင်ဒီ2ကဒီ3ရက်ဒီ6က2က3ရက်6ကကနန်း3လုံးပေါင်းချင်းက1ဖြစ်လို့အဲ့ဒီ1တလုံး2ရက်အတွင်း3ည1လို့ထွက်တာအဖွဲ့ဝင်ကဘာတွေတွေးလဲဆိုတော့မွေးကနန်းအဖွဲ့ဝင်ကိုပတ်တိရဲ့မွေးကနန်းရဲ့ပေးပါတယ်ပတ်တိမပတ်နိုင်ရင်မွေးကနန်းတော့မွေးထိုးပေါ့နော်နောက်ပြီးတော့နေ့တိုက်ကနန်းလေးကိုမနေ့တစ်ချိန်ညနေတစ်ချိန်ပုံမှန်ပို့ပေးပါတယ်လို့နော်အဲ့ဒါမှတစ်ပတ်စာလုံးမှာ1000အဲ့ဒါပြီးကဲပေါက်ထပ်ပို့တယ်မွေးကနန်းနော်အဲ့လိုလေးတွေထပ်ပို့ပေးပါတယ်ကျွန်တော်ကစနစ်ကိုမွေးကနန်းပေးတယ်နေ့တိုက်ကနန်းလေးပေးတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဆက်သွားမယ်ဒီ6ကဒီ9ရဲ့ဒီ3ညရဲ့ကနန်း3လုံးပေါင်းချင်းက1ထည့်လို့အဲ့ဒီ1တလုံးကြီး2ရက်အတွင်းနဲ့နော်1ခုံလို့ထွက်တယ်ဘယ်နှလားရှိပြီလဲနောက်ပြီးမှကျွန်တော်ရေးပေးမယ်နော်ဒါဆိုရင်ဒီခွန်ရဲ့ဒီ1ကဒီ9ရဲ့ခွန်ရဲ့1က9ရဲ့ကနန်း3လုံးပေါင်းချင်းကခွန်ထည့်လို့အဲ့ဒီခွန်တလုံးကြီး2ရက်အတွင်း50ခွန်80ဒီ3ညရဲ့ဒီ4ရဲ့ဒီ3ရဲ့ပေါင်းက
ကနန်းသုံးလုံးပေါင်းချင်းကခွန်ဖြစ်လို့အဲ့ဒီခွန်တစ်လုံး2ရက်အတွင်းခွန်3လို့ထွက်ဒီမှာယူလို့မရဘူးယူလို့ရတဲ့ပွဲကပြန်ယူလိုက်ပြန်ထွက်နေတာပဲ3ရက်8ကဲ5 4ရက်384ကနန်းသုံးလုံးပေါင်းချင်းက9မဟုတ်လားကျွန်တော်အဲ့9တစ်လုံး56လို့ထွက်ဒီမှာယူလို့မရနိုင်ဘူးဘိုလ်ဖူးဖောင်းထားလို့အဲ့တော့ဒီ3လုံးဒီ6ပေါင်းတော့2ရတယ်ဒီ9နဲ့ပေါင်းတော့1ရတယ်ဟဲ့ဒီတစ်တစ်လုံးကတဲ့နော်ကာမကျော်အဲ့ဒါကာမကျော်ဘယ်နှလားရှိပြီကျွန်တော်ရေးပြမယ်ထားပါတဲ့ဒီဘက်ကခွန်လာတာဒီဘက်ကမှန်လာတာထားလိုက်အောင်ဒီဘက်မှာ1လ2လ3လ4လ5လကွဲရှိသွားပြီဒီတဝဲနဲ့ယူရင်5လကွဲတဲ့ဒီပွဲကို1လဆိုတော့ဒီပွဲကနေစမှန်လားဒီပွဲကနေစမှန်တော့ဒီပွဲနေစတာဒီပွဲကိုခဏထားလိုက်ဒီမှာ1လ2လ3လ4လ5လအဲ့တော့ဒီတပွဲနဲ့ပေါင်းလိုက်အဲ့ဒါနော်5လကွယ်ရှိသွားပြီအင်္ဂါမကျော်စိုက်သွားနေတာနော်အဲ့တော့မွေးကနန်းကိုလည်းကျွန်တော်ကပေးတဲ့အခါမှာ main ကွက်နဲ့အရန်ကွက်အဲ့လိုပေးတာပါနော်မွေးကနန်းဒါလေးက main ဒါလေးကရန်နော်အဲ့ဒါအပတ်တိုင်းထွက်နေတဲ့မွေးကနန်းနော်ရှိတယ်နော်အဲ့ဒါမှတစ်ပတ်စာလုံးမှာ1000ကျပ်ပဲရှိတယ်အဲ့တော့ကျွန်တော်တို့အင်္ဂါမကျော်စနစ်ကလေးကိုကက်လုံးလေးနဲ့လိုက်လိုက်ရအောင်ဒီ3လုံးပေါင်းခြင်းက3ဖြစ်လို့အဲ့ဒီ3တစ်လုံးပိုင်ဘာနဲ့ပြီးရမလဲဆိုတော့ဒီ4ရဲ့ဒီ8ကပေါင်းတော့တဲ့2ရဲ့လို့ဖြစ်လို့2ရဲ့ပါဝါခွန်2ရဲ့နက်ခက်က4 3တစ်လုံးကို2ခွန်4နဲ့3နှစ်3ခွန်3 4တဲ့90နဲ့3လို့မွေးကနန်းလေးထွက်ပါတယ်3ကွက်ထေးတာတစ်ကွက်ထွက်ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ပေါ့နော်ဒီ3လုံးပေါင်းခြင်းက1ဖြစ်လို့အဲ့ဒီ1တစ်လုံးပိုင်ဘူးတဲ့ဒီနှလုံးပေါင်းခြင်းက8နဲ့2နဲ့ပေါင်းတော့3ညရဲ့ပါဝါ9 3ညရဲ့နှစ်ခက်ကခွန်1တစ်လုံးပိုင်ကို3ည9ခွန်နဲ့10 1 5 1ခွန်နဲ့3ည1ဆိုထွက်အင်္ဂါမကျော်မွေးကနန်း3ကွက်တစ်ကွက်ထွက်နေရမယ်နော်အဲ့ဒီစနစ်ဒီနော်ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ပေါ့6က9ရဲ့3ညရဲ့ကနန်း3လုံးပေါင်းခြင်းက1ဖြစ်လို့အဲ့ဒီ1တစ်လုံးပိုင်နော်ဒီ9ရဲ့ပေါင်းတော့3ညရဲ့ပါဝါ9 3ညရဲ့နှစ်ခက်ကခွန်1တစ်လုံးပိုင်ကို3ည9ခွန်နဲ့10 1 5 1ခွန်1ခွန်ဆိုတဲ့ကနန်းလေးထွက်အရန်လှနေတယ်နော်စနစ်တွေကဒါဆိုရင်ဒီခွန်ရဲ့ဒီ1ရဲ့ဒီ9ရဲ့ကနန်း3လုံးပေါင်းခြင်းကခွန်ရဲ့လို့ဖြစ်လို့အဲ့ဒီခွန်တစ်လုံးပိုင်ကိုဒီခွန်ရဲ့ဒီ4ရဲ့ဒီ3ရဲ့ပေါင်းတော့ခွန်ရဲ့ပါဝါ2ခွန်ရဲ့နှစ်ခက်က3ညခွန်တစ်လုံးပိုင်ကိုခွန်2 3ညနဲ့ပြီးရမယ်ခွန်ဘူးခွန်2 80တဲ့အင်္ဂါမကျော်ဘူးနော်80ဆိုတဲ့ကနန်းလေးအရန်ကောင်းနေတာမွေးကနန်းကိုအဖွဲ့ဝင်တွေကိုကောင်းတာမှပေးတာမဟုတ်ဘူးပြပေးတာလဲကောင်းအောင်လို့ကျွန်တော်ပြပေးပါတယ်လို့ဒါကကျွန်တော်ရဲ့စေတနာပါနော်ဒါဆိုရင်ဒီ3ညရဲ့ဒီ4ရဲ့ဒီ3ရဲ့ကနန်း3လုံးပေါင်းခြင်းကခွန်ဖြစ်လို့နော်ဒီနားမှာရေးလိုက်မယ်အဲ့ဒီခွန်တစ်လုံးပိုင်ကိုဒီ9နဲ့ဒီ4နဲ့ပေါင်းတော့3ရဲ့ပါဝါ8 3ရဲ့နှစ်ခက်က9ခွန်တစ်လုံးပိုင်ကို385နဲ့ခွန်3ခွန်8ခွန်9ဟဲ့မှာ83လို့ထွက်အင်္ဂါမကျော်ဘူးနော်ဒီမှာယူလို့မရလို့ဒီ3လုံးပေါင်းခြင်းကကျွန်တော်တို့က9ဖြစ်တယ်အဲ့ဒီ9ပိုင်ကိုနော်အဲ့ဒီ9ပိုင်ကိုတဲ့ဘာနဲ့ပြီးလဲဆိုရင်ဒီ3ညရဲ့ဒီ1ကပေါင်းတော့1ရဲ့ပါဝါ6 1ရဲ့နှစ်ခက်က8 9တစ်လုံးပိုင်ကို168နဲ့915658အဲ့ဒီမှာ56လို့ထွက်တာဒါဆိုရင်ကျွန်တော်တို့ဒီပွဲမှာဒီ3လုံးပေါင်းခြင်းက1ဖြစ်လို့အဲ့ဒီအင်္ဂါမကျော်1တစ်လုံးကိုတဲ့ဒီ8နဲ့ဒီ3ညနဲ့ပေါင်းတော့8ရဲ့ပါဝါက3 8ရဲ့နက်ခက်က1တဲ့နော်အဲ့တော့1တစ်လုံးဝင်8 3 1နဲ့1 8က1 3ရဲ့1ဘူးရဲ့အဲ့ဒါဟုတ်ကဲ့ပါဘိုင်ဘမှာ1000လွှတ်ထားပါတယ်ဟုတ်ကဲ့ပါနော်တပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်ခလေးမဟုတ်ဘူးပဲရှိပါတယ်ရန်တန်ပါတယ်ပေါ့နော်အဲ့တော့ဒါကတစ်ဆိုင်အဲ့တော့တကွက်ကောင်းကြိုက်နေတဲ့အမျိုးတွေကိုတကွက်ခရီးပြပေးခဲ့နော်တကွက်ကောင်းကြိုက်တယ်မလားတကွက်ကောင်းကြိုက်တယ်မလားမွေးကနန်းကိုတကွက်ထဲထိုးရမယ်စနစ်အဲ့တော့ပြပေးခဲ့မယ်စောစောကတစ်တလုံးနဲ့တကွက်ထဲကြည့်ရင်ထက်ပြပေးလို့ရသေးတယ်တစ်တလုံးနဲ့ကိုလေတစ်တလုံးနဲ့ကိုကျွန်တော်တကွက်ထဲပြပေးလိုက်မယ်ကျွန်တော်ရဲ့အမျိုးတွေကိုဒါကတစ်တလုံးနဲ့မလို့တစ်ခါတည်းတွဲပြပေးလိုက်မယ်တစ်တလုံးနဲ့ကိုတကွက်ထဲရှိရင်တော့ပေါက်စေခြင်းနဲ့စေတနာနဲ့ပြပေးရပါနော်ကြိုက်ပါတယ်တဲ့ဟုတ်ပြီအဲ့လိုဖြစ်နေရမယ်ကြိုက်ပါတယ်ဆိုရင်ပြပေးမယ်တဲ့ကျွန်တော်ကလည်းအဲ့လိုကြိုက်တယ်ဆိုရင်ကျွန်တော်ပြရှင်းနေတာနင်းအောင် subscribe ကဘယ်နားမှာချလိုက်တာလဲဒီမှာ
ဒီမှာချလိုက်တာအဲ့တော့ဒီကောင်ကိုမိန်နီလေးနဲ့ပေါင်းမယ်ပေါ့နော်အဲ့တော့ဒီ3လုံးပေါင်းတော့ခွန်အဲ့ဒီခွန်တစ်လုံးကိုဒီနှလုံးပေါင်းချင်း3ညနဲ့80ဆိုတာတစ်ခွက်တည်းသူကလည်းအင်္ဂါမကြုံဘူး80လို့ထွက်တာဒါဆိုရင်ဒီ3ညရဲ့ဒီ4ရဲ့ဒီ3ရဲ့ကဏ္ဍ3လုံးပေါင်းချင်းကဟာဒီမှာရေးလိုက်တာဟာဒီပေါ်ပွဲမှာခွန်လို့ရေးလိုက်အဲ့ဒီခွန်တစ်လုံးကိုဒီ9နဲ့ဒီ4နဲ့ပေါင်းတော့3အဲ့ဒီ3တစ်လုံးနဲ့ဟဲ့မှာခွန်3တစ်ခွက်တည်းဒီမှာယူလို့မရလို့နော်ကလုံးကိုယူလို့မရဒီ3လုံးပေါင်းချင်းက9ဟဲ့မှာရေးပေးလိုက်မယ်ညာဟာဒီပေါ်မှာ9တစ်လုံးကိုဒီ9နဲ့ဒီ1နဲ့ပေါင်းလို့6အဲ့ဒီ6တစ်လုံးနဲ့56တစ်ခွက်ထဲဟဲ့မှာအင်္ဂါမကြော်ဘူးနော်ဒါက1နဲ့ကိုကြိုက်နေတဲ့မျိုးတွေကို1ကိုတစ်ခွက်ကောင်းစင်ဆွဲထုတ်ပြီးတာဒီမှာကလုံးယူလို့မရလို့အဲ့တော့ဒီ3လုံးပေါင်းချင်း6ကဲ9ရဲ့669ကဏ္ဍ3လုံးပေါင်းချင်းက1ထည့်လို့အဲ့ဒီ1တစ်လုံးမှရောဒီ2ကဲဒီ3ညရဲ့ပေါင်းတော့2အဲ့ဒီ2တစ်လုံးနဲ့1နှစ်ဆိုတာတစ်ခွက်ထဲအဲ့ဒါ1နှစ်ကတစ်ခွက်ကောင်းမွေးခြင်းမွေးလို့ရတယ်ဟုတ်ပြီနော်အဲ့ဒါတစ်ပတ်စာလုံးမှာ1000ကျပ်ပါဒါက1နှစ်နော်1နှစ်တော့1ခုံလို့ထင်ပါစို့1နှစ်ပါအဲ့လို1နှစ်အဲ့တော့အဖွဲ့ဝင်တွေဝင်မယ်ဆိုရင်ကဏ္ဍကဒီထဲမှာတစ်ခွက်မှမပါသေးဘူးနော်နောက်ထပ်တစ်ခွက်ကောင်းမွေးကဏ္ဍထပ်ထုတ်ပေးခဲ့အောင်ဒါကစေတနာတွေမှာနော်အဲ့တော့စာရွက်5ရွက်အကုန်ခံပြီးတော့ကျွန်တော်တရွက်ကို1000နဲ့တော့ကြပေးတာပါနော်တစ်ပတ်စာလုံးမှာ1000ကျပ်ကတော့တန်ပါတယ်လို့အဖွဲ့ဝင်တွေမွေးကဏ္ဍကတော့အပတ်တိုင်းအောင်နေတာနော်ဒီပွဲမှာဆိုရင်23အောင်နဲ့23မှာ main အောင်နဲ့40အောင်နဲ့28အောင်နဲ့53အောင်နဲ့နော်တောက်လျှောက်အောင်ထားတာဒီမှာအဖွဲ့ဝင်တွေကိုဟာဒီမှာအဖွဲ့ဝင်တွေပါတယ်ဒီ20တွေကကျွန်တော်စပေးလာတဲ့မွေးကဏ္ဍကတောက်လျှောက်ကိုမှန်နေတာနော်ကဏ္ဍကအဲ့တော့ကျွန်တော်တို့နောက်ထပ်တစ်ခွက်ကောင်းလေးရှာပေးမယ်နော်နောက်ထပ်တစ်ခွက်ကောင်းကဘယ်ရလာလဲဆိုတော့ပင်ရှည်ဒီကောင်ကနက်ခတ်ယူလိုက်နော်6ရဲ့နက်ခတ်9တစ်လုံးမတောက်ပတ်သည်အဲ့တော့ကျွန်တော်တို့ဒီနှလုံးပေါင်းတော့ခွန်ရဲ့နက်ခတ်3ညတစ်လုံးဒါက3ညကိုကြိုက်နှစ်သက်တဲ့အမျိုးတွေအတွက်လာမယ်နောက်ထပ်တစ်ချက်ထပ်ပြီးတော့နော်အဲ့တော့ဒီ6နဲ့ဒီ4နဲ့ပေါင်းတော့3နော်3ညရဲ့ပါဝါ9တစ်လုံးဒါကိုကြော်ပြလိုက်တော့မယ်နော်ဒီနှလုံးပေါင်းတော့9ရဲ့ပါဝါ3ညတစ်လုံးအဲ့ဒီ3ညကဟူးမကြော်အဲ့ဒီစနစ်ကဟူးမကြော်ဟာဒီမှာနောက်တစ်ချက်ရှိတယ်အင်္ဂါမကြော်မင်းညာနဲ့ပြန်ပြပြီးမယ်ပေါက်စေခြင်းနဲ့စိတ်စရာနဲ့ပြပြီးတာပါနော်အဲ့တော့ဒါဆိုရင်ကျွန်တော်နောက်တစ်ချက်ဒီနှလုံးပေါင်းတော့6အဲ့ဒီ6တစ်လုံး2ရက်အတွင်းမပြောက်ပတ်သည်ဒီနှလုံးပေါင်းတော့6အဲ့ဒီ6တစ်လုံး2ရက်အတွင်းအဲ့တော့ကျွန်တော်တစ်ချက်ပြောမယ်ကြော်လိုက်မယ်နော်ဒီနှလုံးပေါင်းတော့3ညလိုက်စစ်လို့ရတယ်နော်အဲ့ဒီ3ညတစ်လုံးကကာမကြော်3ည3ချက်အဲ့ဒီမှာသူက3ညနဲ့ကိုလည်းတစ်ခွက်ထဲထိုးရမှာအမလေးခဏလေးနော်နေမကောင်းနေဘူးနော်မက်ဆေ့ကတော့ပို့လို့မရဘူးပေါ့နော်ကျွန်တော်ဖုန်းခေါ်ရင်တော့ပို့ပေးပါမယ်ဖုန်းခေါ်လို့ရတယ် Viber ကဆက်သွယ်လို့ရတယ် Telegram ကဆက်သွယ်လို့ရပါတယ်နော်မက်ဆေ့တွေပို့လို့ရှိရင်မထွက်တာပါနော်တစ်ပတ်စာလုံးမှာ1000ကျပ်ကတော့တန်ပါတယ်ကလေးမို့ဖို့ပဲရှိပါတယ်အဖွဲ့ဝင်တွေကိုတော့ပတ်တိမပတ်နိုင်မွေးကနန်းမလိုက်ရမွေးကနန်းကအပတ်တိုင်းထွက်နေတဲ့မွေးကနန်းမှာရှိပါတယ်လို့နော်ဒီလိုလိုင်းထဲမှာသေးလေးတွေညံ့နှိပ်ထားပါမျိုးတွေနော်တကွက်ကောင်းလေးစနစ်ကလေးမလို့တကွက်ကောင်းစနစ်ကလေးပါတကွက်ကောင်းဆိုတော့နည်းနည်းတော့တူတာပေါ့နော်အဲ့တော့အင်္ဂါမကျော်တကွက်ထဲသွားတာနော်ဒီနှလုံးကိုဆိုတော့ကျွန်တော်ညက်တာအင်္ဂါမကျော်နော်ဒီကစားတာအဲ့တော့ဒီနှလုံးပေါင်းခွန်တစ်လုံးကိုကျွန်တော်ရေးပြမယ်အဲ့ဒီခွန်ကိုဒီနှလုံးပေါင်း9ရဲ့နှစ်ခတ်3နဲ့ခွန်3ဆိုတာတကွက်ထဲနော်အဲ့ဒီခွန်3ကတကွက်ထဲသူကလည်းဒါ3ညကိုကြိုက်နှစ်တဲ့မျိုးတွေတစ်ကိုကြိုက်နှစ်တဲ့တစ်ကိုလိုက်3ညကိုကြိုက်နှစ်တဲ့3ညကိုလိုက်ဒါနဲ့တစ်ကတော့ပိုအားကောင်းတော့လေအပင်ရှိတာဟုတ်သူကတော့တစ်ပြီးဒါ3ညလိုက်လို့ရတာပဲမဟုတ်ဘူးလားအင်္ဂါမကျော်ဆိုတာတနင်္လာနေ့တစ်ထွက်ရင်နောက်တစ်မှာအင်္ဂါနေ့မှာနော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီနှလုံးပေါင်း3ညနော်အဲ့ဒီ3ညတစ်လုံးပါရောဒီနှလုံးပေါင်း4ရဲ့နှစ်ခတ်2နဲ့
20ဆိုတာတကွက်ထဲပဲသူကလည်းသွားနေတဲ့စနစ်ကိုပြောကြတာနော်ဒီနှလုံးပေါင်းတော့နှစ်အဲ့ဒီနှစ်တစ်လုံးမှယူဒီ3ညနဲ့ဒီ9နဲ့ပေါင်းတော့9ရဲ့နက္ခဟရီ3တစ်လုံးနဲ့23ဆိုတာတကွက်ထဲပဲတကွက်ထဲတွေပြပေးရနော်ဒါဆိုရင်တဲ့ကျွန်တော်တို့ဒီနှလုံးပေါင်းတော့3ညဖြစ်တယ်တဲ့အဲ့ခါမကျော်3ညတစ်လုံးကိုဒီတစ်ကဲဒီ8ကဲပေါင်းတော့9ဖြစ်လို့9ရဲ့နက္ခဟရီ6နဲ့နော်3ည6ဆိုတာတကွက်ကောင်းအဲ့ဒီ3ည6ကဘာကြောင့်လဲဆိုတော့ဒီ60လို့ကြာပြီးတယ်တင်9 10 6 5 60စိုက်ရှိလို့60တာထက်ပြုတ်ကြလိုက်ရင်တော့အကုန်လုံးဒုက္ခရောက်သွားလိမ့်မယ်ဆိုတာကိုပြပေးခဲ့တာနော်အဲ့တော့တပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်အဖွဲ့ဝင်တွေအားလုံးပဲတပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်လိုက်လက်မအသေးလေးတွေနည်းနည်းနှိပ်ထားပါနော်နော်အဲ့တော့ဒီဘွဲမှာဘာတွေအောင်ထားပြီလဲဆို23အောင်ထားပြီ40အောင်ထားပြီ28အောင်ထားပြီ53အောင်ထားပါပြီလို့เนาะဒီဘွဲမှာတော့4ချိန်အောင်လိုက်ပါတယ်လာမယ့်ဘွဲတော့ကိုဒီထက်ကောင်းတာတွေကိုကျွန်တော်စနစ်တွေကိုဆက်ပြပေးပါမယ်လို့เนาะနော်ရေဦးမှာ4ချက်အောင်ထားပါတယ်ဒါကကျွန်တော်အဖွဲ့ဝင်တွေအားလုံးပဲသိပါတယ်ရေဦးလာဝင်တဲ့အမျိုးတွေအားလုံးပဲနော်ဒီဘက်စာလုံးမှာ1000ကျပ်ပဲရှိပါတယ်နော်အဲ့တော့ကျွန်တော်ဖုန်းနံပါတ်ကလေးရေးပြီးမယ်ညာနော်ခဏလေးတွေကိုလက်မသေးလေးတွေနည်းနည်းနှိပ်ထားပေါ့အဲ့တော့24ရက်မှနော်28ရက်အထိတဲ့ကျွန်တော်တို့ကာမကျော်3ညပတ်တိယ3ည6တကွက်ထဲနော်ဒါလည်းထိုးမယ်ဆိုရင်တော့တစ်ကိုဦးစားဖို့ပေးတင်တာပေါ့နော်တစ်စနစ်ကပိုကောင်းတာပေါ့ကာမကျော်တစ်ပတ်တိနေကတစ်ပတ်တိနေကတစ်နှစ်ကလည်းတကွက်ကောင်းမယ်ဒါတကွက်ကောင်းတစ်ချက်တားခါတယ်နော်ဒီဘက်ကတစ်ရှိတစ်သုံးတစ်ပူနော်တစ်ပူကတော့အာဇီယံမလို့ပေါ့တစ်နှစ်နဲ့တစ်ရှိတော့ဒါကအညူကြိုက်တယ်ဟာနော်တစ်ပတ်ဒီပြီး3ညပတ်မယ်ဟုတ်ကဲ့ပါအဲ့တော့အဲ့ဒါနဲ့ပြီးသွားပြီဆိုတော့လေနောက်ထပ်ကပါလဲဗရိတ်နော်6-9ဗရိတ်နဲ့6-9ဗရိတ်နဲ့ကိုသူကဘာထိရမလဲ2-4ထိပြီးတော့6-9ဗရိတ်တာအဲ့တော့နှစ်တစ်လုံးကို6ဗရိတ်ထိအောင်နှစ်တစ်လုံးကို9ဗရိတ်ထိအောင်နှစ်ခွန်အဲ့တော့ခွန်တစ်လုံးကို6ဗရိတ်ထိအောင်ခွန်9ခွန်တစ်လုံးကို9ဗရိတ်ထိအောင်ကျတော့ခွန်နှစ်ပဲမပါပြီနော်အဲ့တော့4တစ်လုံးကို6ဗရိတ်ထိအောင်4နှစ်မှာပါပြီ4တစ်လုံးကို9ဗရိတ်ထိအောင်4-5အာထုတ်ပေါ့ဒါဆိုရင်နောက်တစ်ချက်ကကျွန်တော်တို့ဘာရှိလဲတဲ့နောက်တစ်ချက်ကဘာရှိမလဲဆိုရင်ကျွန်တော်တို့အခွေပေါ့နော်အခွေလေးကိုကျွန်တော်ပြောပြမယ်9-4-6ကအခွေအပူပါတဲ့နော်အဲ့တော့ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့399အမျိုးတို့6
8ကဘိုက်ပါသုံးတယ်လို့နော်ဘိုက်ပါသုံးတယ်ဒီဖုန်းနံပါတ်ကဒါက3998 240 KB ရှိတယ်ဝေပေးရှိပါတယ်ဖုန်းဝင်ကြီးနဲ့မျိုးတွေအားလုံးမှာတစ်ပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်နော်နော်သူ့ထက်ကောင်းတဲ့စနစ်တည်းကြီးပဲကျွန်တော်ပေးနေတာပါအဖွဲ့ဝင်တွေအဲ့တော့အားလုံးမှာကျွန်တော်ရဲ့အမျိုးတွေအားလုံးပဲဖုန်းဝင်ရင်တစ်ပတ်စာလုံးမှာ1000ကျပ်ပဲရှိပါတယ်ဒီအပေါ်ဖုန်းနံပါတ်ကတော့ Viber သုံးပါတယ်လို့နော်အောက်ဖုန်းနံပါတ်ကတော့ KB ဝေပေးဖုန်းနံပါတ်ပါ891 322 240ဒီကတော့681 3933 698ပါလို့ Viber သုံးပါတယ်နော်အားလုံးပဲကျွန်တော်ရဲ့အမျိုးတွေအားလုံးပဲ screenshot ရိုက်ချင်ရယူထားပါစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ KB နဲ့နေရပါလေ KB နဲ့နေကဥစောငိမ့်ပါနော် KB နာမည်ကဦးစောငိမ့်ဒါအားလုံးပဲကျွန်တော်ရဲ့ညိုတွေစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေစီးပွားလက်လက်ဘက်တွေလည်းတိုးပွားကြပါစေအသက်ရှူတိုင်းလည်းငွေတွေဝင်ကြပါစေလို့ကျွန်တော်လင်းကောင်းကစွတ်မကောင်းတောင်းရင်ကျွန်တော်ရဲ့ live show ကိုဒီနေ့မှလည်းနားပါပြီ